အလုံးမဲမင်္ဂလာပါရှင်မြစ်ချနာတရင်ချန်နေရဲ့ဒီစမလာ16ရက်နေ့ရေဒီယိုအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မမကြီးရွာဒီတော်ခံပြည်သူတွေရဲ့စိုက်ပျိုးထားတဲ့စပါခဲအများစုပြည့်စည်သွားတဲ့အတွက်အရင်နှစ်တွေအားထက်အထွတ်နှုန်း3ပုံ2ပုံလောက်ရောကြတာပါတယ်တိုင်းရှင်ပွင့်ရန်တော်လန်ပေါ်မှာဒေါ်လာတွေစက်ကောင်စီလောက်ခံပြည်သူစီကိတ်တွေမှာလမ်းတော်လမ်းလာပြည်သူတွေကိုစစ်စစ်မင်းမြတ်နာတွေပြုလုပ်နေပါတယ်စစ်ကောင်စီကနေဖန်စီခေါ်ဆောင်သွားတဲ့နောက်များဒီတော်ခံစီရောက်ကြိုးကိုဇေယျခန့်အကြံမှပြန်လုပေးခဲ့ပြီးကဲအင်းနဲ့ပတ်သက်မှုရှိမရှိကိုလည်းစစ်စစ်မင်းမြန်ခဲ့ပါတယ်စာရင်းနောက်ဆုံးရကချင်မင်းတဲ့တဲ့တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မြစ်ချနာတရင်ချာနေရဲ့အချင်းပေါ်ပါတာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုလည်းမြန်မာစံတော်ချိန်မနက်9:00ခွဲကနေ10:00ခွဲထိလိုင်းတူ16မီတာ7.5မီတာ5 MHz ကနေဖမ်းယူနိုင်ပြီးတော့ညနေပိုင်းအစီအစဉ်ကိုတော့ညနေ6:00ကနေ6:00ခွဲထိလိုင်းတူ16မီတာ7.5မီတာ5 MHz ကနေနေစဉ်ဖမ်းယူနိုင်ပါပြီ။လီဒိုလာမဘောကခြေရွာတစ်ခုဖြစ်တဲ့အမမန်ခြေရွာတရခန့်ပြည်သူတွေရဲ့စိုက်ပျိုးထားတဲ့စပါခဲအများစုပျက်စီးသွားတဲ့အတွက်အရင်နှစ်တွေအားထက်အထွတ်နှုန်း3ပုံ2ပုံလောက်ရောကျသွားတဲ့အကြောင်းထရေဆာတင်ဆက်ပေးမှာပါရှင်။ဟူကောင်ဂျိုင်ဝမ်လီဒိုလာမဘောကခြေရွာတစ်ခုဖြစ်တဲ့အမမန်ခြေရွာတရခန့်ပြည်သူတွေရဲ့စိုက်ပျိုးထားတဲ့စပါခဲအများစုဟာပျက်စီးသွားတဲ့အတွက်အရင်နှစ်တွေကထက်အထွတ်နှုန်း3ပုံ2ပုံလောက်ရောကျသွားတယ်လို့သိရပါတယ်။အရင်နှစ်တွေက40ကစိုက်တူတွေဟာစပါတင်း900ဝန်းကျင်လောက်ရရှိရာကနေအခုနှစ်မှာတော့100ဝန်းကျင်လောက်သာရရှိတော့တယ်လို့ဆိုပါတယ်စပါစိုက်ပြူးချိန်ကမိုးရေလုံလောက်အောင်မရရှိခဲ့တဲ့အတွက်စပါပင်တွေပျက်စီးသွားပြီးတချို့ကတော့မရိတ်သိမ်းတော့တဲ့အထိပျက်စီးဆုံးရှုံးသွားတယ်လို့မန်ပန်ကျေးရွာဒေသခံသူကမြချင်းနာတည်င်းချာနေကိုအခုလိုပြောပါတယ်တင်ငိုအမမွေယုံချင်မတဲ့ရမျိုးကတယ်လမ်းကျောကဆုံးချီတော့စကားဆန်းဒီနေ့ကစပါးတွေအကုန်ပျက်စီးသွားတာပျက်စီးဆုံးရှုံးမှုတွေဖြစ်နေတာပေါ့အိမ်တိုင်းလိုလိုပဲအစပိုင်းကအရန်လှတာနောက်ပိုင်းကျတော့အကုန်သေးကုန်တာဒီနေ့အသွေးမှာပဲမှန်ပန်ချေးရွာကလေတွေဟာနောင်မြီချောင်းရေကြီးရဲ့ရှံဖြစ်တာကြောင့်ရေဖုံးလွှမ်းပြီးအေက600ကျော်လောက်ဟာစပားပြန်လေစိုက်ပြူဖို့ခက်ခဲသွားတဲ့အခြေဖြစ်ခဲ့ဖို့ပါတယ်မှန်ပန်ချေးရွာကဒေသခံပြည်သူအင်ဂျင်နီယာများစုဟာမိသားစုဇဝိနေရဲ့ကလေးတွေရဲ့ပညာရေးကအစားလေယာလုံငန်းကိုတာအဓိကမြေခိုလုပ်ကိုင်စားတောက်နေရတဲ့အတွက်ကြောင့်လာမယ့်နှစ်မှာလေမလုံးနိုင်တော့မှကိုစိုးရိမ်နေကြပါတယ်အန်ဒီမုံစာမီဒီယိုမီဒီယိုကတည်းကမှတ်အမ်းစာမတ်ရေကိုအစီအရနိုင်ငံရေးအခြေအနေမကောင်းတဲ့အတွက်တခြားနေရာသွားပြီးရှာစားလို့မရတော့တဲ့အချိန်လဲလို့ရင်လည်းမိုးမရွာရွာရင်လည်းလုံလောက်အောင်မရွာတော့လဲဆိုင်လို့မရတော့မဲ့အခြေအနေဖြစ်နေတယ်ဆက်လုပ်ဖို့လည်းအရန်ခက်ခဲလာမယ်လို့မြင်မိတယ်မန်ပန်ခြေရွာဟာအင်ချေ300ကျော်လောက်ရှိတဲ့ခြေရွာတစ်ခုလည်းဖြစ်ပါတယ်တနိုင်းရှင်ပွေရန်တော်လန်ပေါ်မှာဒေါ်လာရေးစစ်ကောင်စီလက်အောက်ခံပြည်သူစီကိတ်တွေမှာလန်တော်လန်လာပြည်သူတွေကိုစစ်ဆေးမင်းမြတ်နာတွေပြုလုပ်နေပါတယ်ကျွန်မမိုင်းနေရာတက်ဆက်ပေးမှာပါရှင်တနိုင်းရှင်ပွေရန်တော်လန်ပေါ်မှာဒေါ်လာရေးစစ်ကောင်စီလက်အောက်ခံပြည်သူစီကိတ်တွေမှာလန်တော်လန်လာပြည်သူတွေကိုစစ်ဆေးမင်းမြတ်နာမျိုးရှိနေရကြောင်းဖျက်တမ်းသွားလာချိန်နှောင့်နှေးမှုတွေကြုံတွေ့ရတယ်လို့သိရပါတယ်လူမဘာလကုံပိုင်းလောက်ကနေအဲ့ဒီလမ်းမပေါ်မှာရှိတဲ့လမုံပြည်သူစီကိတ်နဲ့တက်စီကမ်ကြောင်ကုံကပြည်သူစီကိတ်တွေဟာဖျက်တော့ဖျက်လာတွေကိုစစ်ဆေးမင်းမြတ်နာမျိုးအလုံးများလာတာလို့ဒေသခံသူကမြစ်ချနာတရင်ချာနေကိုပြောပါတယ်ညလာတော့ခက်ခဲတာပေါ့သူတို့ဂိတ်တိုင်းကအချိန်ပြည့်ဖြတ်သွားဖြတ်လာတွေကိုသူတို့မတင်ကြတဲ့သူတွေကိုစစ်အဲ့ဒီလိုမျိုးတွေကြောင့်ဖြတ်သွားဖြတ်လာမှာနောက်နေတာတွေရှိတယ်အဲ့ဒီဂိတ်တွေဟာအရင်ကအခုလိုမျိုးစစ်တာမျိုးတိတ်မရှိခဲ့ပေမဲ့အခုနောက်ပိုင်းမှာတော့ဂိတ်နေနေရာလုံးမှာသူတို့မတင်ကြတဲ့ကားတွေကိုလည်းစစ်ဆေးမင်းများနာတွေလောက်ဆောင်နေပြီးငွေချေတောင်းခံတာမျိုးလုပ်နေတယ်လို့ဒေတာခန်ကဆက်လက်ပြောပါတယ်သူတို့မတင်ကြတဲ့ကားတွေကိုလည်းစစ်တယ်စီတဲတဲ့သူတွေစီကပတ်စံတောင်းအဲ့လိုတွေလုပ်နေတာလမွန်ဂိတ်ရောဓာတ်ရှိကမ်ကုံးပါရောအတူတူပဲထိတာခန်တွေဟာတနိုင်းနေ့ရှင်ပွေရန်တော်လန်ပေါ်မှာရှိတဲ့အတောင်ရအခင်းတွေစီနေချင်းပြန်အလုတော်ရောက်လောက်ကင်တာတွေရှိနေတာဖြစ်ပြီးအဲ့ဒီပြည်သူစီဂိတ်တွေထဲမှာဥရှိမင်းလက်အောက်ခံပြည်သူစစ်တွေလေးပါဝင်နေလို့ဆိုပါတယ်စစ်ကောင်စီကနေဖန်စီခေါ်ဆောင်သွားတဲ့နတ်များဒေသခံဆယောက်ကျော်ကိုဆေးရခန့်အကြမှာပြန်လုပေးခဲ့ပါတယ်တရင်ပြည်စုံကိုရူဆန်ကတက်ဆက်ပေးမှာပါရှင်စစ်ကောင်စီကနေဖမ်းဆီးခေါ်ဆောင်သွားတဲ့နှံ့ရဒေတာခံတွေကို10ရက်လောက်အကြာမှာပြန်လွတ်ပေးခဲ့ပြီး KNY နဲ့ပတ်သက်မှုရှိမရှိကိုလည်းစစ်ဆေးမေးမြန်းခဲ့တယ်လို့သိရပါဗျ။ဒီဇင်ဘာလ1ရက်နေ့ညကစစ်ကောင်စီကနေနှံ့ရကြေးရဒေတာခံ16ဦးကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပြီးကာမိုင်းဗျူဟာကုန်းမှာထိန်းသိမ်းခဲ့တာလို့နှံ့ရဒေတာခံ2ဦးကမြစ်ချနာတရင်ကြနေကိုပြောပါဗျ။သူတို့ကိုပြန်လွတ်ပေးပြီးလွတ်ချိန်က10ရက်နေ့ညနေပိုင်းပြန်လွတ်ပေးတာပေါ့သူတို့ကကာမိုင်းဗျူဟာကုန်းကနေပြန်ခေါ်သွားတာကဟိုကရင်မြိုင်ဘက်အထက်ရောက်သွားတာအဲ့ဒီကနေပဲလွတ်ပေးတာပေါ့10ရက်လောက်ကြာသွားတာပေါ့ကောင်းကောင်းမွန်မွန်တော့ပြန်လွတ်ပေးကြတာဟုတ်တယ်နိုင်ရဒေတာခံတွေကိုပြန်လွတ်ပေးတဲ့အချိန်မှာစစ်ကောင်စီကနေတစုံတရာစီစဉ်ပေးတာမရှိပဲကရင်မြိုင်ကနေခြေချင်းပြန်လာရတာဖြစ်ပြီးကာမိုင်းမြို့အရောက်မှာနှံ့ရအတင်းတော်အဖွဲ့အစည်းကနေတွားကြိုပေးခဲ့တယ်လို့အထက်ပါဒေသခံကဆက်ပြောပါတယ်
စစ်ကောင်စီစစ်ကြောင်းကနေဒီဇင်ဘာလ၁ရက်နေ့ည၈:၀၀လောက်ကနိုင်ငံကြီးရွာရက်ွက်၃တွင်တအိမ်ဝင်တအိမ်ထွက်ဝင်ရောက်စစ်ဆေးပြီးတော့အမျိုးသားဆက်တအုပ်ကိုခေါ်ဆောင်သွားတာဖြစ်ပြီး၅ရက်အကြာမှာကာမိုင်းဗျူဟာကောင်ကနေ၃ဦးကိုလွတ်ပေးခဲ့ပြီးတော့၁၀ရက်လောက်အကြာမှာမှကျန်၁၃ဦးကိုလွတ်ပေးခဲ့တာဖြစ်ပါတယ်။ မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေ့အထိညရှိနိုင်ရဲ့အချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအောင်နောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ်ဖေ့စ်ဘွတ်စာမျက်နှာ၊ YouTube နဲ့ website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။